စာရေးသူချစ်လေးရဲ့စစ်မှန်တဲ့ကိုစားပြုခြင်းကိုဘာနဲ့သတ်မှတ်တာလဲ။ပါတီကိုစားပြုလွှတ်တော်ကိုစားပြုခံကိုစားပြုမြို့နယ်ကိုစားပြုဟိုဟာကိုစားပြုဒီဟာကိုစားပြုကိုစားပြုကိုဘာနဲ့သတ်မှတ်တာလဲ။လူမျိုးနဲ့သတ်မှတ်တာလား။ဘာသာနဲ့သတ်မှတ်တာလား။ပါတီနဲ့သတ်မှတ်တာလား။ကိုစားပြုတယ်ဆိုတာဟာကိုစားလုပ်ပေးရတဲ့အလုံးနဲ့သတ်မှတ်ယူရတယ်။ကြီးကြီးကျယ်ကျယ်နိုင်ငံတကာနဲ့ဆိုင်ပြီးပြောတတ်ကြတဲ့ငါပေါ်တွေအတွက်လူမျိုးနဲ့လည်းသတ်မှတ်ယူလို့မရဘူး။ဗြိတိန်ဝင်ကြီးကအိန္ဒိယနိုင်ငံသား။ဘာသာနဲ့လည်းသတ်မှတ်ယူလို့မရဘူး။ဘာသာဆိုတာကိုကသတ်မှတ်ယူထားတဲ့အရာ။ပါတီနဲ့သတ်မှတ်ယူလို့မရဘူး။အမေရိကန်မှာရီပက်ဘလက်ကန်ကအစိုးရဖြစ်လာရင်ဒီမိုကရက်ကလူတွေကငါတို့ကိုစားပြုအစိုးရမဟုတ်ဘူးဆိုပြီးခွဲနေကြတာမဟုတ်မဲနဲ့သတ်မှတ်ယူရတယ်ဆိုတော့ငပိန်းနိုင်ငံရေးသမားတွေကိုပျော့ပြရမယ်ဆိုရင်မဲတဲ့ပေးကြတာကကိုစားပြုအလုပ်လုပ်ဖို့တာဝန်ယူမှုတာဝန်ခံမှုရှိပါမယ်ဆိုတာကိုလက်ခံတဲ့အနေနဲ့ထည့်ပေးကြတာမဲတဲ့ပေးလိုက်တာကကိုစားပြုနိုင်ဖို့စတင်ပေးလိုက်တဲ့အစာပြုမှုတစ်ခုကိုစားပြုသွားတာမဟုတ်ကိုစားပြုသွားတယ်ဆိုတာကိုစားပြုတဲ့အလုပ်ကိုလုပ်သွားတာကိုပြောရတာမင်းကဘာကိုကိုစားပြုတာလဲဆိုတာမင်းကဘာကိုကိုစားပြုအလုပ်ကိုလုပ်တယ်ဆိုတာကိုကြည့်ပြီးပြောရတာမျိုးမင်းကပညာရှိတာတွေပညာမဲ့တာတွေမင်းပါတီမင်းလူမျိုးကမင်းကိုဘာကြီးပါလို့သတ်မှတ်ပေးလိုက်တာတွေနဲ့မင်းရဲ့ကိုစားပြုအစ်စ်ဟုတ်မဟုတ်တိုင်းတာယူရတာမဟုတ်ဘူးတာဝန်ခံတာဝန်ယူမှုဆိုတာကိုစားပြုအလုပ်တစ်ခုရဲ့အင်ဂျင်ပဲတာဝန်ယူတာဝန်ခံမှုမရှိတဲ့မလိုတဲ့ကိုစားပြုအသင်းအဖွဲ့ဆိုတာ NGO အဖွဲ့လောက်တောင်အဆင့်ရှိတာမဟုတ်ဘူးတာဝန်ခံတာဝန်ယူမှုမလိုတဲ့ကိုစားပြုခြင်းဆိုတာလူအဖွဲ့စည်းမှာမဖွဲ့စည်းတဲ့အရာအဲ့ဒါကိုအာဏာရှင်ဖွဲ့စည်းလို့ခေါ်တယ်။လှုပ်ခြင်းသလိုလှုပ်ပြောခြင်းသလိုပြောနေခြင်းသလိုနေလှုပ်တဲ့အလုပ်အတွက်လည်းတာဝန်မယူတာဝန်မခံပြောတဲ့အတွက်လည်းတာဝန်မယူတာဝန်မခံတာဝန်ယူတာဝန်ခံမှုမရှိရင်ခွင့်တူးခံလူတန်းစားခရိုနီလူတန်းစားအနာရှိလူဒန်းစားတွေရဲ့အသွင်ယူလူဒန်းစားအဖွဲ့စီတဖြည်းဖြည်းဖြစ်လာမယ်။တာဝန်ယူတာဝန်ခံမှုမရှိဘဲကိုစားပြုအလုပ်လုပ်နေတယ်ဆိုတဲ့စကားဟာအယူစကားတွေပဲ။ကိုစားပြုအတုတွေဟာသူတို့အတုမဟုတ်မှန်းကိုစားပြုအစ်စ်တွေကိုခြနှင်းပြီးပြခြင်းကြတယ်။အဲ့ဒီလိုခြနှင်းဖို့ဘယ်တော့မှဝင်မလေးတတ်ကြဘူး။ဘာဖြစ်လို့လဲဆိုရင်သူတို့မှာဝင်းဆိုတာကိုနားလည်နိုင်တဲ့စိတ်အခြေအနေမရှိလို့ပဲခင်ဗျားဘာကိုစားပြုလဲဆိုတာကခင်ဗျားဘာဆိုတာနဲ့မဆိုင်ဘူးခင်ဗျားဘာကိုကိုစားပြုတဲ့အလုပ်ကိုလုပ်တာလဲဆိုတာနဲ့သာဆိုင်တယ်ခင်ဗျားကကိုစားပြုအတူလားခင်ဗျားကကိုစားပြုအစ်စ်လားခင်ဗျားကမေးနေတာဘေးကိုကြည့်နေနဲ့ပါတယ်ရှင်ကျွန်တော်တူတာပါ